เจซูတော်ရှင်เอกมหาปันนิฏฐะมโหสถยาတော်พระอาจารย์มหาบุรุษမျိုးတွင်สติยะศีลงาเซชิกุเนน่ะโหจาสงมาတော်มุดอธิปติตรงบาทาอยู่ปิสุบันปริสัตตมุปปโกตาวิปัตตนาชุยันเตยอรอเตยานาจะเรเตยาทุจะเรสุรากะระมะเรเวจุงหาร้องลุสุรชิยินภิ ပရိသေရင်ဒီရင်ဆင်းရဲလွတ်ချင်လို့ပူဇင်ဆင်းရဲနာကျင်ဆင်းရဲနာကျင်ဆင်းရဲပေးကျင်ဆင်းရဲကိုယ်ကျင်မွေးကျင်ဆင်းရဲသောကပရိဒေဝဆင်းရဲဒုက္ခသောမနတာအဲ့ဒါဆင်းရဲလွတ်ချင်လို့တရားနာကြတရားထုတ်ကြတာဖြစ်လေသောကြောင့်ဆင်းရဲလွတ်ချင်လို့ရှိရင်ဖြင့်အကြီးကဲ သုံးခုထားပြီးကြိုးစားပါလို့ဘုရားကသတိပေးလိုက်အကြီးကဲသုံးခုထားပြီးဒီကာလကြိုးစားပါလို့ဘုရားကသတိပေးအကြီးကဲဘယ်နှမျိုးပါလဲသုံးခုအကြီးကဲသုံးခုထားပြီးဒီကာလကြိုးစားပါလို့ဘုရားသခင်ကိုရမေကြီးကတိုက်တွန်းတယ်အကြီးကဲသုံးခုဆိုတာဘာပါလိမ့်မလဲလို့မေးလို့ရှိရင်အဲ့နံပါတ် မိမိကိုယ်ကိုအကြီးကဲပြုပြီးဒီကာလအာထုကအာထုံနည်းတမျိုးသူတော်ဘာငဲ့ပြီးသူတော်ဘာအကြီးကဲထားပြီးဒီကာလအာထုံနည်းတမျိုးတရားကိုအကြီးကဲထားပြီးဒီကာလအာထုံနည်းတမျိုးဘယ်နှမျိုးပါလဲသုံးမျိုးဒါသေးချာမှတ်ထားကြစမ်းပါဒကာဓမ္မတို့မိမိကိုယ်ကိုအကြီးကဲထား၍အာထုံနည်းတမျိုး သူတော်ဘာကိုကြီးကဲထား၍တရားကိုကြီးကဲထား၍နှစ်နံပါတ်ကဘာလဲနှစ်နံပါတ်ကသုံးနံပါတ်ကမမေ့ခြင်းနဲ့ဓာရဂရမတွေပရိစ္ဆာသမုပ္ပါမပြမီရုပ်ရှားကိုသတိပေးတဲ့ရှင်းဘင်းကထားပါတယ်တဲ့ တဲ့နံပါတ်ကဘုရုကြီးကဲထားရမယ်နှစ်နံပါတ်ကသုံးနံပါတ်ကတရားကိုကြီးကဲထားပြီးကြိုးစားရမယ်ဤကြိုးစားနည်းသုံးမျိုးနဲ့ဓမ္မတွေကြိုးစားကြပါမူကားမိမိကိုယ်ကိုကြီးကဲထားပြီးကြိုးစားနည်းတစ်မျိုးသူတော်ဘာကိုကြီးကဲထားပြီးကြိုးစားနည်းတစ်မျိုး တရားကိုကြီးကဲထား၍ဤသုံးမျိုးနဲ့ကြိုးစားကြပါမူကားတဲ့အငုတ္တဘာလိတော်မှာသေသေးချာချာဒီဘုရားခொနှင့်ကပြောခဲ့တဲ့ဒုက္ခတွေကျွတ်ပါလိမ့်မယ်လွတ်ပါလိမ့်မယ်လို့ဘုရားတာဝန်ယူတယ်လို့မှတ်ရမယ်ရှင်းကြပါလားရှင်းပါဂိုင်းဒါဖြင့်ပရိစ္ဆာမပိသမုပ္ပါမပြမီတာရှင်းဘင်းကစပါပြီဒကာဓမ္မတွေ ဩတို့ကြိုးစားနည်းဟာဒီကြီးကဲသုံးမျိုးနဲ့ကြိုးစားမှတို့ဒီဘဝမှာရှင်ရမျိုးစုံအကုန်လွတ်မှာပါလားလို့မှတ်ထားကြပါကောင်းပြီဒါဖြင့်ဓမ္မတို့မိမိတို့တရားအားထုတ်နေတယ်စိတ်ကလေးဖြစ်ဖြစ်အားထုတ်အားထုတ်ဝေဒနာလေးဖြစ်ဖြစ်ကိုပဲအားထုတ်အားထုတ်အားထုတ်တဲ့အခါကိုမိမိကိုယ်ကိုကြီးကဲထားအားထုတ်ရမယ် ဘယ်လိုကြီးကဲထားအားထုတ်ရမှာတော့လို့ဆိုတော့ဘုရားသခင်ကိုရမကြီးကပုဂ္ဂိုလ်ကိုမြောက်ပေးရငါဒီအဝတ်လိုလိုတဲ့တရားအားထုတ်တာမဟုတ်ဘူးအစားလိုလိုလဲအားထုတ်တာမဟုတ်ဘူးနေရာထိုင်ခင်းလိုလိုလဲအားထုတ်တာမဟုတ်ဘူးအဝတ်အစားနေရာထိုင်ခင်းပေါ့ဗျာဟုတ်ဘုရားဒီဘုရားကိုရောက်ရှင်လို့အားထုတ်တာလည်းမဟုတ်ဘူးမူလကပြောခဲ့တဲ့ဇာတိစရာဗျာတိမရဏ တော့ကပရိဒေဝဒုက္ခဒေါမနတရောမှာကျွတ်လို့လွတ်လို့လို့အထုတ်တာမှန်ပါဘူးတပည့်ကြမိမိရထုတ်တာဒီဇာတိစရာမရဏစသည်တို့မှာကျွတ်လို့လွတ်လို့လို့အထုတ်တာဆိုပြီးဒီကလာတဲ့မိမိတွေဝေဒနာလေးတွေဒီတရားလေးတွေကိုတစ်ခါတော့ပေါ်တိုင်းပေါ်တိုင်းအပြက်ကလေးတွေမြင်အောင်ကြည့်ပြီးဒီကလာဓမ္မတွေကြိုးစားရမယ် ဓမ္မတွေကြိုးစားမှာမိမိကိုယ်ကြီးကဲထားကြိုးစားမှာနော်ကိုယ်ကိုယ်ကိုမြောက်တယ်မှာမှန်လဲမှန်ပါတယ်ငါဒီအဝတ်လို့တရားထုတ်တာမဟုတ်ဘူးအစားလို့အစားလို့ကောင်းပြီနေရာထိုင်ခင်းလို့
ဘုရားဒီဘုရားရောက်ရှင်လို့အထုတ်ကြလားမဟုတ်ပါဘူးဒါမိမိကိုယ်ကိုကိုယ်ကိုယ်အဓိပ္ပာယ်ထားရမယ်နော်အကြီးကဲထားရမယ်ထိုကဲ့သို့အကြီးကဲထားပြီးဒီကာလငါဒီဇာတိဇရာဗျာဒိမရဏတို့မှာလွတ်လို့ကြိုးစားတာဆိုပြီးဒီကာလမိမိတို့ဝေဒနာဖြစ်ပြပေါ်နိုင်တကားစိတ်ရှုတဲ့ပုဂ္ဂိုလ်စိတ်ဖြစ်ပြပေါ်နိုင်တကား ဘုရားဒီဘုရားရောက်ရှင်လို့ဇာတိသရာဗျာတိမရဏတို့မှာကျွတ်လို့လွတ်လို့လို့အာထုတ်တာလို့မိမိကိုယ်အကြီးကဲထားပြီးအာထုတ်ပါမူကားဒကာဓမ္မတွေဒီဘုရားမှာဒုက္ခခတ်သိငြိမ်းပါလိမ့်မယ်လို့ခရီးကတာဝန်ယူတယ်ရှင်းမလားရှင်းပါတင့်နံပါတ်အာထုတ်နေအာထုတ်တတ်ကြဘူးလားဘုရားကြီးကဲထားတော့မှာကောင်းပြီတင့်နံပါတ်ဒီတိုင်းနဲ့ကြိုးစားပါ နှစ်နံပါတ်ကသူတော်ဘာအကြီးကဲထားပြီးကြိုးစားရမယ်တဲ့တရားထုတ်တဲ့အခါမှာနော်သူတော်ဘာအကြီးကဲထားပြီးအထုတ်ရမယ်ဆိုတာဒီဓမ္မတို့မိမိကတရားထုတ်နေတယ်ဖြစ်ပြက်ကလေးတွေအများကြီးပြီးဒီကလာအထုတ်နေတော့လောဘလေးဝင်လာမယ်ဒေါသလေးဝင်လာမယ် သာယသမီးရှိဝါရီလေးအကြောင်းနဲ့ပတ်သက်ဝင်လာမယ်ဆိုလို့ရှိရင်ဖြင့်တဲ့ ဒဂရမရေဖြေပြောက်ပါသူတပါးကိုအကြီးကဲထားပြီးဒီကာလဒါတွေဖြေပြောက်ပြရမယ်လို့သူတပါးကိုအကြီးကဲထားပြီးဖြေပြောက်ပြရမလဲလို့မိကွန်းထုတ်လို့ရှိရင်ဖြင့်အော်မင်းဒီကားလို့ဆိုလို့ရှိရင်ဖြင့်အဘောအစနေရာထိုင်ခင်ဟိုဘဝဒီဘဝလိုလိုလဲအထုတ်တာမဟုတ်ဘူးမင်းတရားအထုတ်နေတဲ့အချိန်မှာမင်းတဏ္ဍာမှာကုဒေါသလေးဝင်လာတယ်ဒေါသလေးဝင်လာတယ်မောဟလေးဝင်လာတယ်မင်းမရှက်ဘူးလား ကိုယ်သူတပါးကမင်းသိတယ်ဘိညာရတဲ့ပုဂ္ဂိုလ်တွေကမသိပေဘူးလားသူတပါးစိတ်သိတဲ့ပုဂ္ဂိုလ်တွေကရောသိပါဘူးအဲ့ဒီတော့မင်းကိုယ်ဆောင်နာအိမ်ဆောင်နာတွေကရောသိပါဘူးမင်းမရှက်ဘူးလားမင်းအဘောစားဘုံဘဝလိုလိုအထုတ်တာမဟုတ်ဖဲနဲ့ဥပ္ပေနဘေသေးသေးလို့အထုတ်တာမင်းကယခုကြည်စမ်းတရားကန့်ကွက်တဲ့တရားတွေလက်ခံတယ် လောဘဒေါသမောဟဆိုတဲ့တရားတွေလက်ခံလာတဲ့သာယသမီးရှိပါရဲ့ဝင်လာတာမင်းမင်းဝမ်းရဝမ်းပြီးဒီကာလအကြောင်းတက်ဆိုင်လို့ပေါ်ပေါက်လာတာတွေကမင်းကတော့တရားထိုင်တာကတော့တရားထုတ်နေတယ်ဝင်လာတဲ့တရားတွေကသာယသမီးရှိပါရဲ့ဆိုတဲ့ကာမဝိတ္တဗျာပါဒဝိတ္တဝိဟိန္ဒဝိတ္တတွေဝင်လာတယ်မင်းမရှက်ဘူးလားမင်းကိုယ်ဆောင်တာလည်းမင်းမရှက်တရားထုတ်နေတာမဟုတ်ဘူးမင်းဒီဝိတ္တတွေလက်ခံနေတာ သူတစ်ပါးစိတ်ကိုသိတဲ့ဘိညာရတဲ့ပုဂ္ဂိုလ်တွေကမင်းသိတယ်မင်းတရားထုတ်နေတာမဟုတ်ဘူးဒါတွေလက်ခံနေတယ်ဆိုတာမင်းသိမင်းကိုသိတယ်သူတစ်ပါးစိတ်ကိုပိုင်းခြားသိတဲ့ပုဂ္ဂိုလ်တွေကတော့အကုန်ပဲမင်းဖြစ်နေတဲ့ဖြစ်စဉ်ကြီးအကုန်သိတယ်မင်းသူတစ်ပါးကိုမရှက်ဘူးလားသူတစ်ပါးကိုမလေးစားဘူးလားသူတစ်ပါးပေါ်နှိုင်းမင်းဒီကားလို့ဆိုလို့ရှိရင်ရှက်ကြောင့်မှုကင်းပြီးဒီကားလားလ
ကျိုးစားရမယ်ဆိုပြီးကာလဒီဝိတ္တတိလာလို့ရှိရင်ဒကာဓမ္မတွေကိုရှုပ်နေတဲ့စိတ်ကလေးဖြစ်ဖြစ်ရှုပ်နေရမှတန်းနဲ့ခေါင်းကငါသာတာရသမီးဆိုတဲ့ကာမဝိတ္တဝန်လာမယ်မှန်ပါဘူးအင်းဇာရသာရဆိုတဲ့ဆိုရင်မူပြပါရဝိတ္တဝန်လာမယ်သူတော်ဘာကိုညှင်းရခြင်းတဲ့စိတ်တွေဝန်လာမယ်ဆိုရင်ဖြင့် တရားထုတ်နေတဲ့ပုံကတော့မင်းဟုတ်ပါရဲ့မင်းလက်ခံထားတာတွေကတော့ငါပါယုံကာမဂုဏ်ဝိတ္တတေဒေါသဝိတ္တတေပြပါရဝိတ္တတေဒါတွေဝန်လာတာမင်းပူဆောင်တာကလည်းမင်းသိတယ်နတ်တွေကနတ်တွေကလည်းမင်းစိုက်ကြည့်ရင်သိတာပဲလောကကြီးကဘယ်ရင်ရတဲ့ပုဂ္ဂိုလ်သူတစ်ပါးစိတ်သိတဲ့ပုဂ္ဂိုလ်တွေကလည်းမင်းဖြစ်နေတဲ့ဖြစ်စဉ်သိတယ်မင်းကသူတစ်ပါးမှမငယ်ပဲနဲ့မင်းလက်ခံမှုလုပ်နေတာ မင်းကမတန်ဆိုးတယ်ဆိုပြီးသူတစ်ပါးကိုအကြီးကဲထားပြီးသူတစ်ပါးမြင်မှာသူတစ်ပါးစိတ်ကူးတဲ့ပုံမှန်ဆိုးတာနဲ့ကိုယ့်အလုပ်ကိုကိုယ်ရဲတင်းတင်း
Tari Kwa Vidikala, Chipya Lolo Shien. Uruvaru, a chikatabi, Josa do jam, le, mepu, diwa yabare. Toka kadin yimbare. The Vaja Jama. Then Nambaka Baru, chikatame. Eh, Nambaka. Eh, Uruvaru, a chikatabi, Josa lo shien, and mepu, separe. The Vaja. Long number, so that I got. But you get happy at home, man. They are good. You get happy, you say, I'm a garamaru. The other can the garamari at the atomy, eh? Oh, blue horror, I took by them, no sort of pay a horror, pay a queen at Shiafuni horror. Daddy, I don't be secretly soon, eh? Shall I soon, eh? Soon, eh? ဒီစိတ်ကလေးကိုယ်ကဒီဝေဒနာလေးကိုပဲဖြစ်ဖြစ်ရှုပြီးတကယ်လားနေတဲ့အချိန်မှာတဲ့ခင်ဗျားတို့ဒီလိုစဉ်းစားလိုက်သွက်ခါတော့ဘဂဝါတာဓမ္မဘဂဝါတာမြတ်စွာဘုရားခင်ကိုရမျာကြီးဒီဓမ္မတရားကိုသွက်ခါတော့ကောင်းစွာဟောတော်မူတယ်တရားဖရာတော်မူတယ်တရားကတရားကောင်းမဟုတ်လားဖရာတော်မူတယ်တရားကဘာတရားပါလိမ့်တရားကောင်းတယ်ဟောထားတော့ဟုတ်တယ်။တခါပန်းသေးစီကောတဲ့မင်းကိုယ်တိုင်မြန်လာလိမ့်မယ်လို့ဆိုတာရောမှန်ဘူးလားမှန်ပါဘူးအကာလိကောတဲ့အခါမနဲ့အကျိုးပေးမယ်ဆိုတာရောမှန်ပါဘူးဒါတရားတဲ့တရားလို့ရင်ဒီတိုင်းလာရမှာမဟုတ်လားမှန်ပါဘူးအဲ့ဒါဒီတရားတွေကိုအားထုတ်နေတဲ့အချိန်မှာတဲ့ဖြစ်တဲ့ဒီအားထုတ်နေတဲ့အချိန်မှာဒကာရမတွေကဩတရားကိုလည်းကောင်းစွာဟောတဲ့တရားအားထုတ်လိုက်လို့ရှိရင်ကိုယ်တိုင်မြန်မယ်တရားကိုယ်တိုင်မြန်ပြီးဒီကလာကိုယ်တိုင်အကျိုးခံစားရမယ်တရားမိမိအားထုတ်နေတာဖြစ်ပါရဲ့သားနဲ့မင်းတွေကလို့ဆိုလို့ရှိရင်ဖြင့်ဤကဲ့သို့သောတရားတွေဟာကောင်းစွာဟောတော်မူတဲ့တရားဖြစ်ပါလေကိုယ်တိုင်မြန်ရမယ်တရားဧကံဖြစ်ပါလေအကျိုးချက်ချင်းပေးမယ်တရားဧကံဖြစ်ပါလေမင်းတွေကလို့ဆိုရင်ပြင်းပြီးဒီကလာနေမယ်ဆိုလို့ရှိရင်ဖြင့်ကောင်းစွာဟောတော်မူတဲ့တရားတွေဟာလည်းပြက်ကုန်ပါပဲမှန်ပါပါတရားတွေဖြစ်ဖြစ်တန်နဲ့မတူဘူးလားကိုယ်တိုင်မြင်မဲ့တရားတွေကိုဘုရားကဟောထားပါရဲ့တန်နဲ့ရှုရင်ကိုယ်တိုင်မြင်ပါမယ်ဆိုတဲ့ဥစ္စာတွေမင်းဖြစ်ဖြစ်တန်နဲ့အတူတူပဲအခါမှလည်းအကျိုးပေးမယ်ဆိုတာကိုယ်တဲ့တရားသဘောကအကျိုးပေးတာမှန်ပါရဲ့တန်နဲ့မင်းမမြင်ဘူးဆိုတော့ရှင်ဖြင့်မင်းတရားကိုအဓိပတိတရားကိုအကြီးကဲထားပြီးဒီကလာတရားကဒီလိုဖြစ်နိုင်မယ်ဆိုတော့ကိုဒီလိုကြိုးစားတာပဲလို့ရဲတင်တင်ကြိုးစားမယ်အလို့ဟာမင်းတဏ္ဍာမပေါ်လာဘူးဆိုရင်ဖြင့်တရားတော်တွေဟာဧကံမှန်ရှုပေးပါရဲ့တန်းနဲ့မင်းဖြစ်တဲ့ပုဂ္ဂိုလ်ပဲဆိုပြီးဒီကလာတရားကိုပဲဖြစ်ထိုက်တဲ့တရားမဟုတ်ဖြစ်အောင်လုပ်မဲ့ဆိုတဲ့ဝရိယပြင်းပြပြီးဒီကလာတရားကိုအကြီးကဲထားကြိုးစားလိုက်လို့ရှိရင်လေဒီဘုရားမဲ့ရရမယ်တဲ့မှန်ပါပါတပည့်ကြောင့်ဘယ်နှမျိုးပါလိမ့်ဒါဖြင့်ဓမ္မတို့တရားကြိုးစားတဲ့ပုဂ္ဂိုလ်မှာသုံးမျိုးထားပြီးကြိုးစားရမှာနော်မှန်ပါပါမိမိကိုယ်ကိုကြည့်ခဲ့ရတယ်ကြိုးစားပါဘုရားမြင်မာတွေကြောက်တဲ့ဖြင့်လဲကြိုးစားတာတရားကကောင်းစွာဟောတဲ့တရားမျိုးကောင်းကျိုးပေးမှာကိုယ်ပင်လည်းဧကံတည်သောကြောင့်လေကျိုးစားရမယ်ဆိုတော့အဓိပတိဘယ်နှပါးနဲ့ကျိုးစားရမိမိကိုယ်ကိုအဓိပတိထားရကျိုးစားသူတစ်ပါးအဓိပတိထားရကျိုးစားအဓိပတိဆိုတာကြီးခဲ့ပဲနော်တရားကိုအဓိပတိထားရဤကဲ့သို့တဲ့ဒကာရမတွေဤသုံးမျိုးနဲ့ကျိုးစားလို့ရှိရင်ဖြင့်ဒကာရမတို့ဇာတိသရဗျာတိမရဏဒုက္ခပရိဒေဝဒုက္ခဒေါမနသာဆိုတဲ့ပဋိစ္စဝတ္တစာဝိပရိစ္ဆသမုပ္ပါကြီးမှာမုတ်ချကျွတ်လွတ်ပြီးတကလားဒုက္ခခတ်သိငိမ့်ပါလိမ့်မယ်လို့ဖခင်ကဟောလိုက်ပါပါအဓိပတိဗေမျိုးထားကြိုးစားရရှင်းကြရှင်းပါဒါပြန်တရားထုတ်တဲ့ပုဂ္ဂိုလ်မှာဒီသုံးမျိုးမွေးပြအောင်မွေးပါလို့ဆိုတာသတိပေးလိုက်ပါတယ်ဗေနှမျိုးပါလေသုံးမျိုးပါကိုယ်ကိုယ်အဓိပတိထားခြင်းသူတော်ဘာတွေကမြန်မာကြောက်စိုးရိမ်တဲ့ဖြင့်တရားတွေကကောင်းစွာဟောပါရဲ့သားနဲ့ကိုယ်တဏ္ဍာမကောင်းတဲ့တရားဝင်လာလို့ရှိရင်တရားကိုအဓိပတိမထားလို့လည်းမကောင်းတဲ့တရားတွေဝင်တာပဲရှင်းမလားဒါရင်ဘယ်နှမျိုးသားကျိုးလဲ
Era dia juza ni tumyo lu khun yu dga ra ma ri ya ma le sha ma. Shin ma la? Kaung le da phyin dga ra ma lo parisa samuppat ko pya ja ba so. Din ne dga ra ma ri ma myin ma shi ya ba bu myin ya daw ma. Dga ra ma lo tan na ma o mu te mu dya na de pauk ko rin a twin shi ba ya la lo me ya. Shi ba. O mu le shi de na? Te mu bo. โอมุก็เลยมีหลองลุโอราเว้ยเตราเลยมีหลองลุเปี่ยงดาเว้ยโอราก็มีหลองดาเตราก็มีหลองเอ๊ะถ้าจังดกาธรรมฤทธานามาโอมุเปมุสรัยชื่อเนเรสรัยภิญภูมิยาเปียวลาโกละโกสร้างชื่อโกยันบะโกสร้างชื่อภิญมาต้วยหน่อยมุล่ะปูมุเลยไม่ต้วยล่ะเออโอหลองนี่ล่ะตูเว้ยเตียวหลองนี่ล่ะ ดาภิญโอมุเตมุရှိတော့ဒကာရမတွေခန္ဓာကိုယ်ပြန်ပြင်းမင်းများပါရလားပါပါရှင်းမလားရှင်းပါဒါဖြင့်ဒကာရမတို့သူတို့နှစ်ခုရှိနေလို့ရှိရင်ဖြင့်ငါတို့ဒီဘဝဖြင့်နေကောင်းပါရဲ့ကျမ်းမာပါရဲ့ချမ်းသာပါရဲ့ဆူညာသာလဲစမ်းမကြည့်လို့ပြောတာမှန်ပါဘူးဩရတဲ့တရားကအများအားအူအောင်လုပ်နေတယ်ဒေတာကတရားလုပ်တဲ့တရားကတော့ ကောင်းပြီအဲ့ဒီအိုမှုတည်မှုရှိနေတဲ့ကာလပတ်လုံးဖြင့်ချမ်းသာပြီဆိုတဲ့စိတ်ဘယ်တော့မှမတွေးပါနဲ့ရှင်းမလားရှင်းပါချမ်းသာပြီဆိုတဲ့စိတ်ဘယ်တော့မှမတွေးပါနဲ့ဘာရှိနေလို့ဘာလိုက်လက်တွေ့စမ်းကြည့်ပါခန္ဓာကိုယ်ထဲမှာပူနွေးနွေးရှိပါရဲ့လားရှိပါရဲ့အဲ့ဒါကြောင့်မိဒ်မဟုတ်လားမိဒ်ပါဘာလုပ်နေတာဘာလိုက်လောင်နေတာလောင်တာဘယ်လိုလုပ်ဘယ်လိုဖြစ်အောင်လို့လောင်တာဘာလိုက
ဒီဘက်ကဇရာဒီဘက်ကမရဏတရားဓမ္မတွေအားလုံးမြင်ကြရဲ့မြင်ပါဗျာဇရာမရဏဥအောင်လုပ်တဲ့တရားနဲ့မြင်ပါဗျာအော်ဘယ်မှနေရှာပါလိမ့်ခန္ဓာကိုယ်ထဲမှာရှိတယ်ဆိုတော့ဥဒ္ဓမာဆိုတဲ့ဒေဇောတာဆိုတာပေါ်ကြဒါဖြင့်ဒကာဓမ္မတွေဒီဘဝဖြင့်ဥမှုဒုက္ခကြီးလေတို့အပြည့်ရှိနေတာပဲလို့ခန္ဓာကိုယ်ထဲဆွဲချက်တန်လိုက်ပါတော့ ဒေမှုဒုက္ခလည်းတို့ကျွမ်းရအောင်ပါပဲဆုံးရအောင်ပါပဲဆိုတာလည်းမှတ်လိုက်ပါတော့ရှိမနေဘူးလားရှိပါပါဘယ်ထက်ရှိပါလဲရှာရှာရှာခန္ဓာကိုယ်လည်းရှာတော့ဒကာဓမ္မတွေမတွေ့ပဲဘူးလားအဲ့တော့ခန္ဓာကိုယ်လည်းရှာတော့တွေ့တော့ဩဆရာမရဏဒီကားလို့ရှင်တို့နှိမ့်ဆက်တဲ့တရားပဲလို့မဆုံနိုင်ဘူးလားဒါပြန်နှိမ့်ဆက်ခံနေရတဲ့ တေဇောကနှိမ့်ဆက်သမားတေဇောမှာတပါးတော့ကြံတဲ့ယုံနံတွေကနှိမ့်ဆက်ခန္ဓာမနှိမ့်ဆက်တတ်တဲ့တရားနဲ့အနှိမ့်ဆက်ခံတဲ့တရားနဲ့တွဲရည်ကြီးဖြစ်တပါးကြနှိမ့်ဆက်တတ်တဲ့တရားနဲ့အနှိမ့်ဆက်ခံရတဲ့တရားဘာဖြစ်လဲတွဲရည်ဒါကြောင့်ဒါတရားဓမ္မတွေခန္ဓာကိုယ်ထဲမှာဇရာပြောင်းလုတဲ့တေဇောမရဏပြောင်းလုတဲ့သေအောင်လုတဲ့တေဇောဆိုတာကဓမ္မတွေ အပြည့်ရှိသေးတဲ့ကာလနေသောကြောင့်သူနှိမ့်ဆက်သေးဖြင့်ကျွတ်တို့မငင်းမဆန်ခန်းနေရတယ်။သဘောကျ?မှန်ပါဗျာ။မငင်းမဆန်နိုင်ဘူးတခါတည်းရ။မှန်ပါဗျာ။ဦးလာဘူးပါတဲ့။မငင်းပြန်မဆန်နိုင်ဘူး။မငင်းမဆန်မင်းနဲ့ခန်းနေရတယ်ဆိုတော့ကထောက်သွားလို့ပါတာပဲ။ပါပါဗျာ။ထိုင်နေရော။ပါပါဗျာ။အင်းနှိမ့်ဆက်တတ်တဲ့ဒေဇောကပါတော့နှိမ့်ဆက်ခံရတဲ့ကြံတဲ့ယုံနံကြီးက မင်းမဆန်ခံရတော့တယ်ဆိုတာပေါ်ကြ။ဒါဖြင့်ခင်ဗျားတို့ယခုလက်ရှိခန္ဓာကိုယ်ကြီးမှာတေဇောလည်းရှိတေဇောအလောင်းခံရတဲ့ခြင်းတွေလည်းရှိမီးလည်းရှိခြင်းလည်းရှိပေါ့ဗျာ။အဲမီးနဲ့ခြင်းနဲ့အတူတူနေရ။ဒါဖြင့်ဒီခန္ဓာကြီးဒီဘာသစ္စာခေါ်ကြ။ဒါကြောင့်ဇရာပိဒုက္ခသစ္စာမရဏံပိဒုက္ခသစ္စာ။ကျင်းရလား။ကျင်းပါဗျာ။ဒါထပ်သေးတဲ့ကာလပြောပါတယ်ဒကာရမတို့။
ကောင်းပြီဒါဖြင့်ဩတို့ဒီကားလေးဆင်ဖြင့်ဒုက္ခသစ္စာခန္ဓာကိုယ်ကြီးဆိုတာသင်ရှားပါသင်ရှားပါကိုင်းဒါဖြင့်ဒကာရမတို့ဒီစရာဒီကားလို့ဆိုလို့ရှိရင်ဖြင့်အလိုလိုလားလက်တယ်ရှိသေးသလားဆိုတာမေးပါလက်တယ်ဘယ်လိုပါလဲဩဇာတိဇာတိကြောင့်ဘာဖြစ်ပါလဲ ตบอจ๋าล่ะจ้ะชาติปริตรินิหมู่จ้ะเสียมรณังเสียโอฏฐเตระเตตบอจี้ဖြစ်ရသည်ဟောတိဖြစ်ဩတရားဓမ္မတို့ปริตรินิหมู่จ้ะဘာဖြစ်ရပါလဲโอမှုเตหมู่ဖြစ်ရသည်မြန်မာလို့မြန်မာလို့ရှင်းမလားပြင်ပါပါပริตรินิหมู่จ้ะနာမှုမထက်ပါနဲ့သူစာတိုင်းပဲသွားကြပါစို့เนาะ โอมุเตหมู่ဖြစ်ရတော်သည်လို့ရှေ့ကနှလုံးပြထားတဲ့ဒကာဓမ္မတို့မြင်မလားမြင်ပါဘူးဒါဖြင့်ဒကာဓမ္မတို့โอมุเตหมู่ကဘယ်ကလာပါလိမ့်ဇာတိကလာတယ်ပริตรินิหมู่ကလာတယ်ဆိုရင်လွဲသလားလွဲပါဘူးဒါဖြင့်ဒကာဓမ္မတို့ပริตรินิหมู่ကသမှုရိယသစ္စာโอมุเตหมู่ကပริตรินิหมู่ကโอมุเตหมู่ကသမှုရိယသစ္စာဒါကသူเจ้าเนี่ยသူတခါတည်းပြောရတယ်ပရိသံမိသားမဲ့ပါဠိတော်မှာဟောတော်မူတာမှန်ပါပါဒါဖြင့်တခါဓမ္မတို့အမေဘုံကောင်းထဲမှာအောင်းရခြင်းကဇာတိမှန်ပါပါတပည့်ကြအဲ့ဒီတည်းကတခါတည်းလောင်းလာပြီးဒီကာလတနေချာအိုပြီးတနေချာဒေဂန်နေ့ဖြစ်ပြီးပြောင်းသွားရတယ်ဥစ္စာဒီဇရာမရဏဆိုတာသဘောကျအင်းဇရာမရဏဤလက်တယ်အဘဒီပါလိ ရှင်းကြရှင်းပါဇာတိရှိလို့ဇာမရဏလာတာပဲဆိုတာကောင်းကောင်းသဘောကျရှင်းပါရှင်ပြီဒါဖြင့်ဒကာဓမ္မတွေအကြောင်းနဲ့အကျိုးခဲပြစ်တဲ့လူနဲ့ခဲဘယ်ဟာကြောက်စရာကောင်းကြုံလို့မေးလို့ရှိရင်ဘယ်နဲ့ဖြေကြခဲပြစ်တဲ့လူကကိုယ်ကြောက်စရာကောင်းခဲကိုကြောက်စရာမကောင်းဘူးခဲပြစ်တဲ့လူက ဒကာဓမ္မတွေနှိမ့်ဆက်တာခဲကနှိမ့်ဆက်တာမဟုတ်ပါဘူးတဘောကြလားခဲကသူ့ဟာသူနေလို့ရှိရင်မြတ်ဘုရားမှာမှန်ပါဘူးခဲပြစ်တဲ့လူနဲ့ခဲရောက်သွားပြီဆင်မပြန်ဒီခဲကမှန်ရင်လည်းပုဂ္ဂိုလ်မှန်တော့တာပဲတဘောကြလားဒါဖြင့်ခဲပြစ်တဲ့လူနဲ့ခဲဘယ်ဟာသာကြောက်စရာကောင်းလဲဒါဖြင့်ဇာမရဏနဲ့ဇာတိဘယ်ဟာသာကြောက်စရာကောင်းလဲပေါ်သေးဘူးလားပေါ်ပါဇာတိကခဲပြတ်သမား ဇာမရဏကခဲတယ်တပည့်ကြလားဒါဖြင့်ဇာတိနဲ့ဇရာမရဏဘယ်ဟာကြောက်เสียကောင်းလို့ဇာတိကကြောက်เสียကောင်းတာပေါ်ဇာတိရှိလို့တခါတိုက်တို့ဥလဘူးတို့ဇာမရဏဆိုတဲ့အုံမှုတွေ့မှုတွေ့ရသူကမရှိမှဆိုရင်မရှိပါဘူး
ดาเพียงอาจารย์เนี่ยอโจก็เสร็จสรรมีบ่ล่ะอ๋อชาติไปไล่ได้เก้จักสรามรณะโจโกไกลโกไกลคันเนียได้สรามบ่ได้หูล่ะใช่มั้ยล่ะใช่มั้ยบรรดุจောက်เสียก้าวนูชาติสรามบรรดุฤณีหูเนาะดาเพียงนการมะฤพุ่นเนี่ยเมไล่ไปดูเพียบาลุยเบกัสสามนะพี่อ่ะบาลุยครับพี่ครับเพียง เจ้าเสียก้าวน่ะก็ญาติเนี่ยสรามรณะเบญจောက်เสียก้าวญาติอ่ะเกเบ็ดตะมาหูครับเข้ารู้ล่ะเตียมรณะก็เกเบ็ดกูเจ้าเสียก้าวน่ะกูเค้าเหมียรู้ก็สุตองอยู่เด้ครับบาว่าไล่เจ้าเสียก้าวน่ะเตการะมะฤเค้าเหมียรู้ဖြစ်ရှင်ก็บาเด้เอ้อล่ะดิเด้เค้าเหมียรู้ สมุทรยะทิศสาญาติสมุทรยะทิศสาโลไม่ติหลุสุตองอยู่ญาติหาเสียมรณะผิดจ้องสมุทรยะไม่ติจาโลเค้าเหมียรู้หลุเพียบาลุอีสรว่าญาติเพียบาลุนะเพียบาลุญาติเพียบาลุญาติเพียบาลุญาติเพียบาลุก้าวมีญาตินี่สรามรณะเบญจောက်เสียก้าวญาติเพียบาลุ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 ญาติเ
go so neva bola. Era Zadiga, the Muria, Tessa. Sea Maranaga, Toka, Tessa, Sura, Tessa, Nakugu. Manyan Sure, Tessa, Nyane, go by Madilu, Sutanga. Tessa, Madilu, Sutanga, Davaramaru. Boya, when the young Sutanga, Bali. Zadiga, Badesaru. Zadiga, Badesaru. Sea Maranaga. Shemra, Yambiolomia, she beer in a Mabiovane, she beer a luegive, she beer a luegive, Garamaru, Dabri, Damirama, Bali, the Mafayaga, Shinaribuki, all of Payaga, Tokan, ye beer, but they shall move at him, acquire it, the Muria this and the Toka this out of my son Baragadaya. Gongi, Dabri, deep, yard had a villageiva. Yard had a machine, and Bazaka, Yambion, a luegive, my way. Yamaranaga Badesar Zadiga Zadi Jao Yamarana Chibare Sura, do a Gamuria Sura, John Hora Zadi Jam Babido Zadi Jam Babsidre Pecha Biova Zadi Jam Babsidro Didom Shiam, Yamarana Zadi Jam, we in Yamarana Shiam Zadi Jam Babsidre Zadiga Badesar. See, I'm not. I'm a man as you can marry a party or guide on board. If you don't have seen it, you may have jumped. She's in the room of all. The boy Javala. Since I'm a Javala, that this time I find it a young lady that I bought a job. I jumped up and I seen it away. See, I'm not about this, Savali. Zadiga. Oh, God, eh? Zadi Jaw. See, I'm not. Zadi Jam, sir, a young Muriam, Pogula. Yamalaga, Judu Kale, sir, Mogula. That is Zadiga Badesa. Yamalaga. That is Garamari, Luvia Valley, Navia Valley, Gemavia Valley, sir. Zadina is Ramarana, Vera in Saya, madam. That is the Muria, this is Saya. The Vaja, that is kept it that day, Lu Yarabo. Hola. If you don't know what you're saying, if you can't have a little bit of a babula, come here, Zadiga, Badi Sale, Yamaranaga, this is a friend of Badi, Nabadi, Vida Babali, every mega this, ne, Zadi, the Muria, this, Yamaranaga, Toka, this, Salu, Yakulu, Bumcha, Vidigala, Kanago, Fish, and Night. Madi Doja, Kamaru, Zadi, where Sudan. Shemra, why Sudan you are? Zadi Sudan you do, Siamaranaga, like a ume. Mabio Vula, Zadi Sudan you ever go over to La Una? Dabian, the Muria, this are yo, Toka, this are yo, the video, please do me a value if I are so.
တရားဓမ္မတွေဖယားပယ်ရမယ်သစ္စာနှစ်ခုခမည်းတော်ကပြည့်စုံမှာဘာလို့ဤစုတောင်းမလိုက်လောလုံးများဘယ်လောက်ကြီးကျယ်တယ်ဆိုတာပေါ်ကြဖယားကဒီသစ္စာနှစ်ပါးသမုဒိယနဲ့ဒုက္ခကိုသမုဒိယပယ်ဒုက္ခပိဋ္ဌာထားခဲ့မဆိုဘူးလားခမည်းတော်ကဒီသစ္စာနှစ်ခုမသိတော့ဘူးသမုဒိယမှန်တယ်မသိဒုက္ခမှန်ရောမသိပါဘူးမသိတော့လူပြရားပါလေဆိုတော့ဇာတိယ ဘယ်သစ္စာနှစ်ပါးရကြုံးဆိုတော့ဘုရားမကြိုက်တဲ့သစ္စာနှစ်ပါးဆူတောင်းယူလိုက်တပည့်ကြဘာလို့မကြိုက်တဲ့သစ္စာနှစ်ပါးပါလေဘုရားမကြိုက်တာလဲလုတ်ပေးပြီးတော့ဖင်ခင်ဗျားတို့ကဗုဒ္ဓဘာသာတဲ့ဘုရားမကြိုက်တာလဲလုတ်ပေးပြီးတော့ဘာသာတော့နာမည်ခံနော်ဘုရားဘုရားကသမုဒိယသစ္စာကိုပယ်กว่าဟုတ်လားမှန်ပါဘုရားဒုက္ခသစ္စာပိုင်းခြားထားခဲ့မင်းတို့နောက်မလိုက်စီနဲ့ မပြောဘူးလားမှန်ပါဘုရားသမုဒိယသစ္စာတော့ဗါတယ်မှန်ပါဘုရားဒုက္ခသစ္စာကိုမှန်ပါဘုရားအဲဒီသစ္စာတစ်ပါးကိုမင်းတို့ကိုယ်ပိုင်မလုံးနဲ့လို့မပြောဘူးလားပြောတာခင်ဗျားတို့ကလူဖြစ်ရပါလို့ဤဇာတိဖြစ်ရပါလားနတ်ဖြစ်ရပါလို့ဤဇာတိဖြစ်ရပါလို့ယမဖြစ်ရပါလို့ဤဇာတိဖြစ်ရပါလို့အနမိန်ကြီးဖြစ်ရပါလို့ဤဇာတိဖြစ်ရပါလို့ဒါဖြင့်ဇေယမန္တနာကဘယ်နဲ့ပြောတော့ ไล่แค่อุ้มแม่ပြောတာပေါ့တပည့်ကြမနဲ့ပြောဇာတိကာလာပေါ့ဒကာသက်ရာဇေယမရဏကမလိုက်ဖဲနေပါမနေပါဘူးကောင်းပြီဒါဖြင့်ဒီသစ္စာနှစ်ပါးဖယားကလည်းပယ်ရမယ်သစ္စာနှစ်ပါးခင်ဗျားတို့ကဆူတောင်းอยู่တဲ့သစ္စာနှစ်ပါးရှင်မရှင်ပါမလားတောင်းတရားရှင်ပါဘူးဖယားကပါတယ်ပယ်ရမယ်ခင်ဗျားတို့ကဘာလို့ ဒါဖြင့်ခင်ဗျားတို့ဘယ်တော့မှဒီသစ္စာကိုသိတဲ့မဉ္ဇဏ်တန်တရားတစ်ခွင်လုံးမှာမပေါ်ခဲ့ပါဘူး။ဒါကသမုဒိယသစ္စာ၊ဇာတိယသမုဒိယသစ္စာ၊ဇေယမရဏကဒုက္ခသစ္စာလို့အခုပါဇက်သေးသေးဘူးတာပဲ။ရှင်းရဖြင့်ဒီဥစ္စာကိုသစ္စာသဘောနဲ့မသိဘူး၊ကိုယ်ပိုင်လုတ်ရှင်တဲ့သဘောတဏှာနဲ့သာယူနေတာပဲ။ သစ္စာသဘောနဲ့သိသေးရလားအဲ့ဒါကြောင့်တပန်တရားလုံးကိုကြိုးနေပြီးဇာတိဒုက္ခဇရာမရဏဒုက္ခနဲ့ကြီးလှဲ့နေတယ်မှန်ပါဘာမသိလို့ပါလိမ့်များပေါ်လားဒကာတိတ်တို့အားလုံးဒကာရမတွေပေါ်ကြပေါ်ပါခင်ဗျားတို့ကသူတောင်းပါဘုရားရှင်းမှာဖြစ်ရတယ်ဗုဒ္ဓဘာသာလားဗျာမှန်ပါဘုရားဗုဒ္ဓဘာသာဆိုကြမလား မဆိုးနဲ့ဖယားကပယ်စင်ပယ်မဖယားယူဘူးဖယားကရုပ်စာကိုယ်ပိုင်ထားဆိုလို့ရှိရင်ကိုယ်ပိုင်ထားရင်ဖယားယူဖယားကပယ်ရမယ်ဥစ္စာခင်ဗျားတို့ကကိုယ်ပိုင်ထားတော့ဒါဘယ်နဲ့ဆိုကြဘယ်နဲ့ဆိုကြမဆိုးရပါဘူးဘယ်နဲ့ဆိုကြနော်ဗုဒ္ဓဘာသာကိုမဟုတ်ဘူးလို့ဆိုကြရှင်းမလားရှင်းပါဘူးဆန်းဒုတ်တော်ပြန်သူ့မိကလည်း ဘုရားဘာသာဆိုင်မှုဆွဲလို့သူသားသမီးတွေဘုရားဘာသာဆိုတဲ့ဆိုင်မှုတော့ဆွဲလိုက်တာပဲယုံတော့မှတ်ပုံတင်လိုက်တာပဲတင်မင်တင်냐ဆိုလဲဝန်းရကတင်တာမဟုတ်ဘူးရိုးရတင်တာလို့မှတ်လိုက်ပါဘုရားဘာသာကိုမရောက်သေးဘူးဖယားကသမုဒိယသစ္စာနဲ့ဇာတိသမုဒိယသစ္စာနဲ့ဇေယမရဏဒုက္ခသစ္စာကိုဘာလို့อ่ะဖယားခင်ဗျားတို့ကသုံးတော်ကောင်းတော်တွေဖယားသွားတင်ပြီးကာလနောက်ဘုရားလူချမ်းသာဖြစ်ရပါလို့ နောက်ကျမ်းပါဗျာမှာချမ်းသာဖြစ်ရပါလို့ဤလို့တောင်းလိုက်တော့ဘုရားကပယ်ရမယ်တရားကိုရိုလ်ကြီးကိုအရာတောင်းအဲ့တော့ဘုရားအယူဟုတ်ပါရဲ့လားလို့မေးရင်မင်းဖြစ်ရရှင်းမလားရှင်းပါဒါပြန်ဒကာရမတို့ဒီသစ္စာမသိလို့တောင်းတာသစ္စာမသိရင်ဘုရားကစဟောလိုက်ငါလည်းသစ္စာမသိတော့ကသံဃာတွေထဲမှာဥပေးနာပေးနဲ့ခေါ်လို့နေရ မင်းတို့လည်းသစ္စာမသိရင်ဥပေးနာပဲသိပင်းနဲ့ခေါ်လို့ရှင်းမလားရှင်းပါဒါကြောင့်ဒီတရားကိုရေလေလေဟောနေတာဒီဃာရမတို့ပရိသတ်ဥပဟောနေတာသစ္စာနဲ့တွဲဟောနေတာကိုဆက်ပြီးတော့နာပါတဏှာတွေပြီးတဲ့တရားမျိုးကတော့မဖြစ်နိုင်ဘူးရှင်းနိုင်မလားမဖြစ်နိုင်ဘူးဘယ်နည်းနဲ့မှမဖြစ်နိုင်ဘူးတဲ့တပယ်လုံးမဲလာတဲ့အနှဲ့အဆိတ်လောက်တုတ်လာတဲ့စီတယ်မှလက်တော့ကွာတခါမှမဖုတ်ဖူးတာကို အခုမှသုံးလေးရဖွဲ့ုံနဲ့တော့ဖြူပါခင်ဗျားတို့တသံလျာလုံးအဝိဇ္ဇာဓာတ်နဲ့မဲလာတဲ့အဝိဇ္ဇာကြောင့်မသိမှုကြောင့်မဲလာတဲ့သစ္စာနှစ်ပါးကိုယနေ့တခါတည်းသိပြီးဒီကလာမဲညာဖုန်ညာဆက်အောင်ဆိုတာမဖြစ်နိုင်ဘူး
Kuma posa leshi de de lo. Sungya jaja ba. Shemla. Bare lo. Tadin zadi ga ba de sa. Jaya marana ga. And tadin zagara maru. Zadi ne zara marana. Bea jau siya ko. A jau ne ju gula. A young guy, just here, come up. A young senior, you are Malava, and this will come well with Yadila. Davian, the Garamari, Lady Shadia, Mabare, a lone look in Hornida. A lone look that, you look baby, this are baby, a lone lane, canal in a bubble. This I'm a divana shabby, a young mummy long delusion of Penny, and I'm about full of Mabba. This are delayed on every Nanya Wanare. This are delayed on Yazabudanya Mayabula. ยะกะวะตัญญายะเนบิงัญญะวนบัวนี้กว่านี้กว่าเนบิงัญญายิงเวลาละตะเนจาเอสาธิยอสิยามรณายอกกว่ามะโลจันมุสิระปัญญาฉะชะมวนมั้ยมวนเลยล่ะถ้าจังเนี่ยอารามะรู้สาธิบาเตสาแลเสียมรณะถ้าจังพะยาทะคินกุรเมจีติเด้พะยาผิดล่ะฮะเพิ่นน่ะจังพะยาผิดล่ะบาเลยไม่รู้เมยดอกเค้าเหมียรู้ก็ บารมีเสวาอเปียตรงเสจังพระยาผิดเตะลุပြောเลยมั้ยพระยาผิดตาไปแล้วจังพระยาผิดล่ะบาเลยบารมีเสวาอเปียตรงเสจส่วนยิงงาบาฤจิ่งแกลุบ่ส่งแกลุบ่ดาหนูรู้ท้องซะอกုံติถ่าแต่พระยาผิดจ้ะมะหุบ่บ่หุบ่เด้บากูเด้พระยาถ้าจังพระยาผิดตาหุบ่บ่ดกาธรรมะเนาะดาเลนี่ลุบไปดกาละเนญญาต่อแล อุมาบารมีเสวาทานบารมีศีลบารมีไสยบารมีเสวาอเปียตรงเสสุราตุโกตะคุตะคุต้องหมู่สิปยาไล่อยู่30ผิดตาโกสัญญิงงาบะสุรากะระตีวิราจัยตนปริสากะพุทธปริสากะสุเรสัญญิงงาบะบ่ยะดาริมะชีร่อบะอะห่าดิขะมะรุวะถ้าจองพะยาผิดเด้ลุอ้อมเมลิมะหุบปะกูดะการะมะรุเอ้อล่ะวีก็จ้องมานี้ก็จ้องชิ้นปะบะเม นี้ก็จองชิ้นปะมาดะการะมะนี่เตชะซ้อมเลยนี้ก็จองก็တော့เสียมรณะรู้มาลွတ်ฉินลุพระยาอภิเษกอยู่ล่ะเปียเย็นนี้ล่ะบาลွတ်ฉินแล้วเสียมรณะรู้จอกพระยาสุจองบิพระยาหลุดตาเปียเสียมรณะดาไม่ใช่มั้ยส่วนตู้มาเสียมรณะไม่ใช่ผู้ส่วนตู้โอแล้วไม่รู้ตู้เตแล้วไม่เตผู้ตู้อเมษิเนี่ยมั้ยโซเลยชิ่งเพียง ตุดิเสียมรณะไม่ใช่แต่ปกว่าเสียมรณะลွတ်จ้องสู่แต่พระยาผิดจ้องลุกป่ะมะลุกป่ะเสียมรณะရှိနေတဲ့တည်းเสียมรณะลွတ်จ้องสู่แต่พระยาสุกูต้องบิลุกป่ะเลยมันครับดาဖြင့်พระยาผิดลาดะกะระมะรู้บรรลุจ้องพระยาผิดลาเลยสู่ราปอยอปอเลยล่ะบรรลุจ้องมาเลยโกอนาชิโลโกซูกุจินดาเปียโกอนาไม่ใช่ เออพระยาเล่ามานุษย์เห็นคาเรกะสรามรณะရှိมั้ยရှိပါแล้วเอริสรามรณะကိုငါလွတ်အောင်ကြောက်အောင်ဖြင့်လုံးမှာပဲဇေယမရณะအကြောင်းသိအောင်လုံးမှာပဲဆိုပြီးတကားလားဇေယမရณะဟာလက်ပယ်စဖရာဖြစ်ခြင်းကမှန်ပါဘုရားသဘောကျပါလားဖရာဖြစ်ခြင်းဘယ်ကစပါလိမ့်ဇေယမရณะတွေးလုံးပေါ်ပြီးဖရာစုဖရာအလုတ်ကိုလုတ်တယ်ဇေယမရณะမရှိရင်သူဖရာအလုတ်လုတ်ဖြစ်တော့မှာမဟုတ်ပါဘူး เสียมรณะไม่ใช่ในบ้านยกนี่มากูตบจักดาဖြင့်พญาดิบรรลุจังพญาဖြစ်กูอยู่บาเลยไม่รู้เออตรุเสียมรณะจังพญาဖြစ်ล่ะเสียมรณะยืนล้นๆมงล้นๆเสียมรณะถั่วจ้องกูဖြင့်ชาတော့มั้ยสุบิชาไล่တော့ตัตติยุตัญญัญยะตัตติยุตัญญัญยะတော့มาเสียมรณะก็ลွတ်ตัวดาဖြင့်ดกาธรรมะพญาဖြစ်ล่ะบรรลุจังกู ခင်ဗျားတို့သိကြတာကဗါတဲ့ဗျာဒုညာပါရမီစေဘာအပြာသုံးဝေလာဝေလို့အဲ့ဒုစ္စာလွဲရင်းနေသလားရင်းနေပါတကယ်လို့ဘုရားသခင်ကိုရောင်ညာကြီးတွေဓမ္မတွေသရမရဏမရှိတော့ဘူးလို့ဆိုလို့ရှိရင်ပြန်သူဘုရုကြောင့်ဖရာတံဝေကညာဝင်မလို့ဝင်ညာမကြီးလို့ရှိရင်ဖရာဖြစ်ခြင်းတဲ့စိတ်ပေါ်ပါဦးလားပေါ်ပါဘူးဇေယမရဏမှာလွတ်ခြင်းတဲ့သဘောရှိလာတော့ อ๋อดาดิตัปปิวิฏัญญาณยะมาลွတ်มาบาดีไตด้วยนี่เลยไม่มาหมกบ่าวสุภีติกาละ
เสียมรณะတော့ပြည့်เสียมรณะလွတ်ကြောင်းမသိတာနဲ့เสียมรณะကနေတိုက်တွန်းလိုက်တာနဲ့ဘုရားဖြစ်ကိုမရအရယူလိုက်တယ်လို့မှတ်ပါရှင်းမလားမှန်ပါမယ်ရှင်းဘုရားဖြစ်ပုံနဲ့တော့ကွာနေဒါကအရင်ကြာကြာဟိုကအဖျားတယ်ဒီဟာတွေးလုံးပေါ်ပြီးတော့မှဗာဒမီ 7 ပြန်လာမှာကိုယ်တိုင်တွေးလိုက်တော့ယွန်ညံ့မုံညံ့နဲ့ပြင်းပြလာတော့မှဘုရားလုံမှာပဲသတ္တဉ္ဇဉ်ရမှဒီဇေယမရဏလက်ပဲတွေးမှာပဲဆိုပြီးဒီကာလဇေယမရဏကြီးတိုက်တွန်းနှိုးဆော်ချက်အခုကြီးရောက်ဘုရားလုံဖြစ်ပြီမှန်ပါဘုရားနောက်မှာပါရမီ 7 ပါးပြီးတခါမှမကြဘူးတဲ့တရားလို့မှတ်ပါဘာကြလားခင်ဗျားတို့မှတ်တာကဘုရားအပြုကြောင့်ဘုရားဖြစ်လာတယ်အင်းဝေးတယ်ပါးပြီးဇေဘာပြာ 30 เจ้าเนาะพระอาภิเษกเนี่ยพระอีสึกกู้ปอล่ะบงกูต้วยบ่าบะละต้วยมั้ยจ๊ะพระมรณะเบลอตุปู่มาเสียนะมรณะก็ได้สิเนโอล่ะแล้วตุติเด้เปิมาอ๋อนอกตะกาโอมาอ๋อนอกตะกาเปิมาอ๋อพระมาโอมาอ๋อพระมันเปิมาอ๋อพระเบลอออยอยงอ่ะบ่ามะดงตับปิอุตตัญญานย่ามาเบลิอุสสารล่อมมาเบลญาณไม่ยะเห็นเนาะเอ้อนี่เด้อเสียมรณะอย่างตับปิอุตตัญญานกูไล่ช่าล่ะมรณะช่าแล้วมาบารมี 7 บาปยา 30เนี่ยช่าช่าเย็นนี่มะล่ะได้หั่นพระอาภิเษกเนี่ยสะ เบิกเจซุปุไล่ตาครับถ้าจังเค้าเนี่ยพวกเราเสียมรณะก็สะเปล่าเนี่ยตอดบันดารากะเมนมันตีอย่างลูกครับยิ้มมีมะล่ะยอมชาๆลุกไปมณีจะบันเนี่ยพระอาจารย์ดีก็สะอะไรครับตบออกจ้ะล่ะถ้าเพียงเสียมรณะบาติสสาสาติอ่ะครับถ้าเพียงพระอาจารย์ก็ดีเตียะนักขุโกตุเปเจนน้องลูกปัตติญญัญญ์ยาจุษา ခင်ဗျားတို့ကသုတောင်းယူရင်ဗုဒ္ဓဘာသာမဟုတ်ဘူးရှင်းမလားခင်ဗျားတို့ကသုတောင်းယူရင်ဗုဒ္ဓဘာသာဒါကြောင့်ခင်ဗျားတို့ဗုဒ္ဓဘာသာဖြစ်တာယနေ့မှပဲစရမှန်ပါခင်ဗျာယနေ့မှစရမှန်ပါသဘောပါရဲ့လားအမှန်ရေးကြည့်တဲ့တရားဆိုတာပေါ်ပါလားပေါ်ပါဗုဒ္ဓဘာသာမှာအခြေအနေကံပြီးပြောနေတယ်လို့မှတ်လို့ရှင်းပါရှင်းကပြောတာတွေကဖျားစုတ်ဖြစ်နေတယ်ဒါကြောင့်ဒကာရမတို့ ဇာတိလက်တွေကိုနောက်ဆုတ်ရှာပါအောင်နဲ့ဖရာကနော်ဓမ္မတို့ဇာတိဘယ်ကလာသရုံးလို့မေခွန်းထုတ်ပြန်တယ်ဘယ်နဲ့တော့ကာမဘဝကလာအင်းကာယကံမရှိကံမနောကံပေါ့ဗျာဒီသုံးဘဝပါပါလဲဓမ္မတို့ခင်ဗျားတို့ရာသီလပါဠိတိုင်းဆိုလို့ရှိရင်ဖြင့်ကာမဘဝဘဝလည်းသုံးရင်သုံးထွက်တော့ထင်ရှားအောင်လို့ကာမဘဝလို့သုံးလိုက်ပါ ဒီတော့ဘုရားပါပါလေကာယကံဆိုတော့ကံမဲမဟုတ်လားဝစီကံမနောကံဒါဖြင့်ကာမဘဝပေါ့သဘောကျလားကာမဘဝပစ္စယဇာတိဆိုတော့သူကအကြောင်းသူကအကျိုးဖြစ်ပြန်သဘောကျလားကာမဘဝကအကြောင်းဇာတိကသဘောကျဒါဖြင့်ကာမဘဝကသမှုတရားသစ္စာဇာတိက ဒီလိုသွားရမှာတကယ်တည်းရှင်းမလားသုံးလေးရဟောမှနည်းနည်းလေးခင်ဗျားတို့အဖြောင်းလေးဖြေတော့လာတာမှန်ပါပါပြီဘုရားသာသာကမှာဖြေမှန်လေးရဖို့မနေ့ကျူးဆက်ရမှန်ပါပါဒါကတည်းလွဲရလားလွဲပါပါမိဘရေးရတာသိထားတာဒါဒီသိမှမဟုတ်ဖဲမှန်ပါပါအခုတော့တေချာကြောင်းကျူးဆက်တော့တကယ်တည်းဥလာဘူးလို့ယုံမလားယုံပါပါဒီကာမဘဝကြောင့်ဇာတိဖြစ်တယ်မှန်ပါပါဒါဖြင့်ကာမဘဝကအကြောင်းသမှုတွေဟာဇာတိကအကျိုးဒုက္ခ မစွန်းနမလားဒီလိုနောက်ဆုတ်သွားရမှာတရားဓမ္မတွေရင်းနေပြီလားကောင်းပြီဒါဖြင့်တရားဓမ္မတွေကာယကံဝစီကံမနောကခမရဆွမ်းတော့ကောင်းတော်တွေတင်းဟုတ်လားအဲဒါတွေတွေပြောဆွေးမိတွန်းဆိုတော့ကာယကံဝစီကံမနောကနေမလုပ်ပြီအခုခေါ်လဲလုံးမှာပဲအခုတို့ကာယကံဝစီကံမနောကကုသိုလ်ကာယကံဝစီကံမနောကနောက်ဘဝကောင်းစားရေးမလုပ်ပြီဘူးလားလုပ်လို့ရှိရင်ကာမဘဝပစ္စယ ဩဇာတိကောင်းပြီကာမဘဝကဘာသစ္စာသမုဒိယဇာတိကသမုဒိယဒါဖြင့်ဒီကံလုံးတုံးတာလေသမုဒိယ
Now yaro. Dasi, sadi bi joka desa anu sura. Di senja mah hoar. Kau ni nama muda desa hoar. Aku di senja lo bahoy. Siapa lah? Kau ni deh. Di luar kuaja tiaw mah. Teka saya si tuan. Nama aku ni ada dua jauh jauh jenis ni mah be. Bawa apa lah? Kamu bawa apa le? Sadi ka. Tu nak tahu mah joka pih. Tu nak mah tahu kenapa tu ada muda pih. Jebula, bawa jawab. Dari negara maru, kaya kamu si kamu no kandi udah, kandi aku tu kandi gule, kemiaru, cajawa. Sadi pshme, kaya kamu si kamu no kan sura, kudu kandi gule cajawa. Malu panen, luda lup, sudam pegang. Sadi luka lewa balik sini lup, luda lewa, kudu luda balik lewa. Sura. Kudo kane, eri kane jarah deh. Sadi cuya, nih. Sadi cuya, siapa malau? Nih banyak gaya era jarah. Sebaja. Sadi sudah mui yang apa yang dia kaya mahal. Kamu bawa ke pasar sahre? Sadi ya. Tapi, lupa cian lupa cian. Tapi, nak buat lupa cian cian. Dia kata sadi apa lagi? Nak lupa cian? Jemaah lupa cian? Lebelah. Tapi ni dah lukau malukau, boleh. Tapi ni negara maru, tiri saja gulu aku cakap ya ramah. Oh, dulu tiri ha, aluai di bego, ku ku biasine ku thongja kanda. Tapi aja, karena dilar eluk kaya kamu si kamu nak ni, nak nak buat kongsi Yesus bilu lagi tu, sadi ke saya. Ya lo, kan dia bater sarung. Sadi ka? Siapa lah? Malu kamu? Lupa sura siapa yang biar ni lupa? Dana relok, tila relok, tempat apa? Dana relupa? Lupaan, lupaan. Sadi juga cua balai. Siapa mana juga? Sadi juga cua balai. Sebida apa? Jangan lulu cua dua apa? Tapi apa lah? Tapi dana tila lupa cia. Malah kalau sih, kama buat apa sih ya? Zadi apa sih ya? Diluji kuam. Sihnya apa lah? Alam negara mana sihnya? Kau ni dari negara mana? Mau bila ni lagi? Kama buat apa? Kau lawa lagi macam? Ubar, suela. Ubaran seorang negara mana ubar eh? Soalan dah kamu barang, dari barang, tiada baru barang, atau baru barang, barang yang lebih ramai sih. Jodoh ciri-ciri macam apa? Mereka yang ni lah, ubaran, ubaran memang patah bau no. Fakulah, jadi ubaran yang bahasa teruk. Jadi apa? Ubaran yang kamu buat pilihan, no melayan, negara mana di mana ni ada? Kamu ubaran yang Tapi yang ubah rangka pemuria desa, kama buat. Tapi yang kami harus kandiri kalau sempena, duka desa ribe. Siapa lah? Dah jauh, nausum itu kian di gunsho do, duka kanda ta, duka suru malabula. Tapi apa? Di sini duka aku mabaru kuah menua jangan saya no ngamda nengude. Duka lah mabara mambel. Baril, era itu lalai jawa, bayari balik, macam mana matu ibu, matu itu, kami ada, kaya kamu sih kah halnya, duka desa. Ubah, di bawah, nau lama jadi ko, nau keluarga, selamat naga, kami dah bilang, ubah rangga, kamu lihat desa, kangega, ubah rangga lah, lo, lah, dah bilang, tenaga jom sepian. Tanaga bahasa siapa? Ubaranga. Siapa la? Tanaga. Ubaranga. Si, dale duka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  siapa lagi? Nafsu lah, rasa duka lagi. Malah ini la. Nyanyi la. Dama mengenai sama biasa. Tolak usia ambian ini. Jadi ada ciri. Tanaga la, lah, rumah kita mana? Wira naga lah, tumbah damsi, ngabah damsi, siapa ni? Wira naja uno, nenek tu ni hal lah, naga ni tabar. Wira naja apa sih?
Vedanava Badesa. Tanava. Eh, Shirumara, Tanavu, Tamuria, the Kugeda, Tone, Tukam, Dom. Tavaja, a good idea, Vedanava. Tanava. Kai, te, ne, Dom, Linga. Do you read that? Look at it. Now, so we are good of eyes, or? Doesn't get a maru. Hayabe and the Abuan Rono, maybe I know. Well, if he's ya. Toda Van Lujan Bejara Atua. Shamana, and I got another fishing. You see, Gabu got fishing. Doesn't Hayabe and the Abuan the lay. We're not at an ajama, tibia shooter, map baller. Map baller, we did make a massive shit while I carried a diniama, payap city, physical book of city. Thought Davan there again, I can diniama fit. I found. Thought Davan there again, I am payap, physical book of Benny and Yapsidia Valley. The Kamiaru Kanakuji. We're not a Kamiaru Kanaku Tanao. Ubarano, and you better come to the conservation. No, look that. Come here, look, and I don't hold up. Come here, look, and I am. But I want the but I want to make your arm. That I am my go. Hello, Shamara. Come here, and Payana, and I am a waiting on it, and not Yama. May leave, I say, be the gala, Twara, and there. Oh, didn't you pay up today? ตุ๊ดตอดะพะย่ะสรตอดะบังกาสติยะละเชื่อมะล่ะพะย่ะเวยะสติยะดาเนี่ยพะย่ะตอดะบังดีดาเป็นเนี่ยนะเวรากันนายันน่ะผิดน่ะนอกซ้อมนี่พะย่ะเหรอตาวันคันน่ะโอ้เอ้ดาพอดิเป็นเนี่ยชูเปลมาเว้ยตบอดจ้ะดีมากูรอจีดิพะย่ะเสกกูคันอยู่ดาดีเฉิงเบ้อหลุมักป่ะ เชื่อมั้ยล่ะดาเป็นสังฆารามะรู้ยุคสาสว่างไม่ปะบ่เว้ยเวทนา 3 อุเบกขาบ่ได้เพียงไม่ติดหรอกเวทนาโดดุขะเลยถูกแล้วชาชุเนี่ยเนาะเพียงงาบ่หมอกป่ะเว้ยมาแล้วป่ะบ่ทุกข์ก็เลยแห่บ่นี่ล่ะติดเลยได้อุเบกขาแห่บ่ดอกไม่ติดได้เพียงบาเพียงไม่ติดดอกเวทนาเพียงล่ะเวทนาตังคาระวิญญาณนายุแห่บาเลยแม่มาแห่เลยล่ะถ้าอย่างเวทนาตะบาแล้วไม่ชุบ่มุสรว่าบ่ล่ะเชื่อมั้ยเนาะก้องนี้ล่ะเพียง ทุกขเวทนาบ่ได้ขึ้นแล้วทุกขเวทนาไม่ชุบ่เนี่ยบ่ชุบอ่ะอเป็ดเนี่ยชุทุกขเวทนาบ่ล่ะแล้วบ่ได้อเป็ดอุเบกขเวทนาบ่ได้เนาะได้ภิญตรุต้องกูก็อเป็ดชุดาก็ตบะจ้ะตรุต้องกูก็ชุดาก็ไม่ผิดตัวดิบักกะตนาอุบารังบะเนี่ยชุบเด้ตบะจ้ะ ได้ตอดตาบามาแล้วดิบักก็ชุบตาเลยสกะรามาแล้วดิบักก็ทุกข์อะไรไม่ชุบล่ะก้องนี้ดาภิญสกะรามาดิบักก็ทุกข์อะไรกုံชุบตัวซะจังทุกข์อะไรชุบเย็นอย่าบ่คงดาภิญสกะรามาดิทุกข์เนี่ยแม่นอกมาชุบเด้แม่นอกมาชุบเด้สรแล้วก้องเย็นน่ะบ่ล่ะไม่ใช่มาผิดๆไปเนี่ยมาเลยตะแกชุบตากะแม่นอกมามะลาดาเลยสรบ่ล่ะ ก้องนี้ล่ะภิญสการมารู้เวทนายอกดีตนาผิดเลยสรได้ล่ะได้ชุระปกโกล่ะไม่ชุระปกไม่ชุระปกโกมาดีตังตระบารู้เสร็จชุระปกโกมาดีตังตระเป็ดไม่ชุระปกโกมาเสร็จเสร็จล่ะสรเวทนาผิดเสียตนาผิดเสียอุปาทานผิดเสีย ชุระปกโกจ้ะรอโกเด้อเป็ดโกเมียงชุซอซอจ้ะอเป็ดชุบเวรณาชุบบ่ล่ะมุล่ะโซเวรณานิยอดาตนานิยอดาซื่อแม่บ่ล่ะเลยยิ้มมีล่ะเว
เวนานิยอราตนานิยอราผิดต่อจาตนานิยอราตนาชุบดาล่ะไม่พอล่ะตนาชุบตนาลาไปลาเรียดาเพียงมะลาเว้นเนี่ยชุบดากูนิยอราบ่จ๊ะเอ้อาชุบแต่ปกโกมาเวนานิยอราตันตระเป็ดอ้าไม่ชุบแต่ปกโกมาเวนานิยอราตนานิยอราอุปาทานะเป็ดอ๋อพิสุปัมโบวะเนี่ยอนาคตบัวตั้วเสร็จอ้าไม่ชุบแต่ปกโกมาพิสุปัมโบวะมาแล้วอนาคตอจองนี่ไม่เป็ดพูล่ะ ถ้าจะอนาคตจะต้องลาเลยเปรียบเสียแล้วเสียมล่ะใช่ครับอลุลุเตปกุญญ์เยอะกูป่ะถ้ามันไม่เป็นล่ะเอ้อล่ะจังแค่นี่ล่ะยังนี่มล่ะดาวนี้ดาวนี้ผ่าๆไปแล้วล่ะมานี่ป่ะล่ะป่ะล่ะมาสรุปไม่สิงานากองกูสิทธิ์ไม่สิก็เห็นတော့ด้วยสิครับครับถ้าว่าจะเห็นน่ะเลยกูไม่ด้วยเลยมล่ะด้วยเห็นเพียง ကောင်းဆုံးခံစားခြင်းမှာပဲခံစားခြင်းလည်းရှိနေနှစ်သက်မှာပဲနှစ်သက်ဆွဲရမယ်ဆွဲရရင်ကိုယ်တိုင်အားထုတ်မယ်သဘောကျပါလားကောင်းပြီသာသနာပဲကလာပါလိမ့်ငါဓမ္မတို့သာသနာပဲကလာတယ်အဲနာနဲ့ရုပ်ကလာခင်ဗျားတို့နာယုတ်ရှိလို့လာတာရှင်းမလားဒါဖြင့်နာယုတ်ပဲကလာတော့ဝိညာဉ်ဆိုတဲ့ပရိသေရှိကလာဒါလည်းပရိသေတမျိုးပဲ เสียมล่ะกองนี้เดี๋ยวเนี่ยธรรมะรู้ดีวิญญาณนี่เว้ยก็ลาบาเลยไม่รู้ดีมาตาต้องอยู่สุดะกายกรรมวจีกรรมมโนกรรมจําลาเปลี่ยนได้ดีมาตาต้องอยู่สิดาหมูดีมาแล้วต้องอยู่ดีต้องอยู่เว้ยก็ลาแล้วเนาะเมย์บ้างทุบเปลี่ยนได้อวิชชาอวิชชาก็ลาก้องนี้เดี๋ยวธรรมะรู้ถ้าอติบัวดีติเนี่ยดีเนี่ยบาขอจําไหม ตะคายยุติเนตรงหละเลงาชอบคนชิดเดกะธรรมะโหดกันจะอมีดาปิสุปังบัวหลุมาเลยตะบะจะวิญญาณนายุปาลานะภาษาเวทนาตนาอุปาทานกันดาขะเนียรุยะคุบัวตะบะจะตรงนั้นได้ดายะคุบัวโหเสร็จลงแต่ปกโกมาอนาคตบัวดีนะคุลาอุ้มแห ဒါပြန်ဇာမရဏကြီးဘယ်ဘဝပါလိမ့်ဝိညာဉ်ကအစကာမဘဝအဆုံးဘယ်ဘဝပါလိမ့်အဝိဇ္ဇာနဲ့သင်္ခါရကပရိစ္ဆေသမုပ္ပါဒ်ဆိုတာ၃ဘဝဆက်ပြတယ်လို့မှတ်လိုက်ရှင်းပါလားရှင်းမလားပရိစ္ဆေသမုပ္ပါဒ်ဆိုတာဘာပါလိမ့်ဝိညာဉ်နဲ့သင်္ခါရကဘယ်ဘဝပါလိမ့်ဝိညာဉ်ကအစကာအဆုံး ชาติกะสะสรามรณะนะครับดาဖြင့်ခမည်းတော်ဥပဒနာရှုတော့ကိုအနာကဘဝလည်းမရောက်သေးလို့မရှုနဲ့အတိတ်ဘဝလည်းလွန်ပြီးသားပြီလို့ရှုစရာမရှိဘူးဒီပြစ္ဆုတ်ပံဘဝလည်းမှာရှုရမယ်ရှင်းမလားဘယ်ရှုရမလဲခမည်းတော်အသက်ရှင်ဆုံးရှုရဒါဖြင့်ခမည်းတော်သည်သိသိချာချာမှတ်ပါတယ်ဒီပါဠိသိချာကြီး ဝิญญาณายุตตารานะภัตตะเวทนาตนาឧបารังกังเบยบัวล่ะเลยปิสุปังบัวဆိုတာခင်ဗျားတို့ယခုဖြစ်နေတာခင်ဗျားတို့အခုဝิญญาณก็မရှိဘူးล่ะနာယုတ်တော့ရှိပါဗျာပါဠိကဆိုတော့မျိုးလုံးကြီးတော့ရှိပါဗျာภัตตะတွေတော့ရှိပါဗျာအဲဝေဒနာတွေတော့ရှိပါဗျာသဘောကျဒါကဝิญญาณတွေပါရှိနေတယ်တဏှာဘူးရှိသလားလို့မေးတော့မရှိဘူးឧបารัง ကံမရှိတာကတရားနာနေတုန်းကမရှိတာအိမ်ရောက်တော့ဒီတိုင်းဆက်တာပဲတဘောကြတရားနာနေတုန်းတော့ဝေဒနာရံပြတ်ဝေဒနာနောက်ကတည်းကတရားနာနေတဲ့မက်ကဝင်းနေတဘောကြတရားမနာတော့ဘာဘူးဆိုလို့ရှိရင်ဝေဒနာတဏှာဥပါဒံကံဒီကြောင့်သွားနေတယ်တရားနာနေတဲ့ခါကျတော့ဝိညာဉ် ဝေဒနာမဲ့သဘောကျတရားနာတယ်တော့ဒီလိုဖြစ်တယ်တရားနာတယ်တော့ပြစ္ဆုတ်ပံဘဝမှာပဲပြတ်တယ်
ใช่มั้ยล่ะเตียมนาโลชิยเนี่ยเตียมาเท่าโลชิยปิสุปันบัวมากูบาเพิ่นเผ่จ่องเสร็จตรงนู้นเมฆวันเท่าโลชิยปิริชะแม่เนี่ยนอกบัวปริติเนี่ยเสร็จทันไม่เสร็จพุล่ะตะบอดจ้ะดีกันจ้ะมายัดตากูดีกันมีเตียมเตียนอกบัวสาริยะมะยะเลยพุล่ะตะบอดป่าล่ะดาเนี่ยการะมารู้ปริสะตะบัวเนี่ยชินทาบาเนี่ยเพิ่นดาไม่ชินไม่พุ ถ้าไปบวชมานี่เวทนาสังขารไปบวชเวทนาสังขารทุกข์สาติสัจจะมรณะทุกข์ดาเนี่ยเค้าเรียกย่าได้ปริสัทธิ์โมกะเค้าเรียกตั้วมาล้างกูเค้าเรียกขึ้นในนั้นน่ะดูๆเว้ยแท้อ่ะมั้ยเสียเรียล่ะแท้ขึ้นเวทนานอกกันนี่บาละวะไม่ควรเลยเวทนานอกกันนี่บาละวะไม่ควรเวทนาผิดๆชื่อแล้วไม่ผิดมาเว้ย ผัสสะผิดๆชื่อเองเนาะบาละนะผัสสะชื่อเองเนาะนานยุคผัสสะผิดๆชื่อเองเนาะไส้กูผิดๆชื่อเองเนาะเออชื่อเสียก็เตี้ยเนี่ย3เล่ง5ตะบอดจ้ะชื่อเสียก็ชื่อไรก็ไปทุกข์ทุกข์ชื่อไรก็5ตะคู่ชื่อเลยสิเนาะไปก็3คู่ปัดเลยดนาឧបารังกันปัดชื่อไร5คู่ตะคู่ชื่อเองเนาะไปตรงคู่ปัด ชื่อไรงา5คู่ตะคู่คู่ชื่อยังตรงคู่อ่ะบาบาเลยตนาឧបารังกันอกุญญะพูล่ะยินดีล่ะเดี๋ยวเราไปยินดีตัวอย่างสู่